네, 근데 저 F1쇼가 퍼지봉치가 우리 뽕마 캔가 뽕마 괴 내가 쳤었던까지 뭐 앞자 텐체되고 퍼펙 줄는 장 예유 비보 흘러 고즈래 레봉도 뭔가 땡벼 게라와 뒤로 땡벼 렘마 투게래 흘러 고즈래 nga 우시비 에이 테마 디머스 묘네 흘러 고즈래 우떼 아오네 빠웬 게라와 렘마 예 투게라 하 피아리 저 예투게라 피피 렘멧 투어메 사고 티차 마 팟케베 투게라 저 노트북 사변 텐라이다로 우대영과 벼스와레 에디에 비에 렛도가 쑤쑤에 삐뜬 타레 세 야네야 케이사네 케야데 꿰미니야 케이사마레 렛도 어시웨르 에드웨 삐네 어소야 어프웨가 어쨍쨍 피수 다비 삐뜨루 야네야 케이사네 빠뜨비 세예 쎼쎼무르레 칸유 타비 삐뜨에 비에 세예 쎼쪼에 어쨍 뷰제 어퍼마레 레타 라이나 싸워야 케레루 땡벼자마 퍼뼈 타와레 ကရာဒီကွင်းညီနီယာနဲ့ပတ်သက်ပြီးတော့လေလွှတ်တော်အစည်းအဝေးတွေမှာဒါမကသက်ဆိုင်ရာဌာနတွေကလည်းအထောက်အထားခိုင်လုံစွာနဲ့တင်ပြထားပြီးဖြစ်ကြောင်းနိုင်ငံတော်သမ္မတရုံးကိုပြည်내အစိုးရအဖွဲ့ကတင်ပြလမ်းညွှန်မှုခံယူထားပြီးနိုင်ငံတော်သမ္မတရုံးရဲ့ညွှန်ကြားချက်အတိုင်းပြည်내အစိုးရအဖွဲ့ကအလေးထားလိုက်နာထားကြောင်းလည်းဥသိမ်းအောင်ကပြောဆိုပါတယ်ဆွဲဆဲပစ်တင်ဖို့လက်မှတ်ထိုးခဲ့တဲ့ဥသိမ်းအောင်နှုတ်ထွက်ပေမဲ့ကော်မတီအနေနဲ့လှုပ်ဆောင်စရာရှိတာတွေကိုဥရီအတိုင်းဆက်လက်လှုပ်ဆောင်သွားမယ်လို့စုံစမ်းရေးအဖွဲ့ဥက္ကဋ္ဌဦးသေးရွယ်ကပြောဆိုပါတယ်ခင်ဗျာ